အားလုံးပဲမင်္ဂလာပါ creative learner မှာအားလုံးကိုပြန်လဲကြိုဆိုပါတယ်ကျွန်တော်ကတော့ဒေစာဖြစ်ပါတယ်အဲ့တော့ကျွန်တော် screen မှာမြင်နေရတဲ့အတိုင်းပဲလွန်ခဲ့တဲ့ဘက်မှာကျွန်တော်တို့ရဲ့ logo လေးတွေကျွန်တော်တို့ပြင်နေပြင် tab icon လေးလည်းပြင်နေပြင်ကျွန်တော် menu လေးတွေလည်း mouse တင်လိုက်လို့ရှိရင် link ဖြစ်ပြီးတော့မှကျွန်တော်တို့အပြာရောင်လေးတွေပြောင်းအောင်လည်းကျွန်တော်လုပ်ပြီးပြီးလို့ရှိရင်ကျွန်တော် title ပြီး video အဲ့တော့ဒီတစ်ပတ်မှာတော့ကျွန်တော်ဆက်ပြီးတော့မှကျွန်တော်ရဲ့ website မှာတွားကြည့်မယ်ဆိုရင်အောက်ကပုံလေးတွေရဲ့ပြီးသူ့ရဲ့ဟလာ subtitle ပေါ့နော်ဒါပြင်ဒီလိုရှင်းပြတဲ့ဟာလေးတွေကိုကျွန်တော်လုပ်မယ်ပြီးရင်တော့အောက်မှာ FAQ ဟာလေးကိုကျွန်တော်မှီမိတယ်လို့ကျွန်တော်ထည့်သွားမှာဖြစ်ပါတယ်လို့ဟုတ်ပြီအဲ့ဒါမစခင်ကျွန်တော်တင်တဲ့ဒီ title ကြီးကအရင်ကြီးနေတယ်ဒါလေးကိုကျွန်တော်နည်းနည်းလေးပြင်မယ်ပြီး video လည်းကျွန်တော်တို့ဟလာအလေသိပ်မချအောင်အလေကိုပို့ပြီးတော့မှကျွန်တော်တို့နည်းနည်းလေးသေးရအောင်အဲ့အတွက်ကျွန်တော်ရဲ့ Visual Studio ကုတ်တုံးသွားမယ်အဲ့ဒါပြီးရင်ဒီ XL ထဲမှာကျွန်တော်တင် 36G လွန်းနဲ့ဒါပါတော့ကျွန်တော်တင်တဲ့ကျွန်တော် 20 pixel လောက်ကျွန်တော်ထားကြည့်ရအောင်ပြန် save မယ်အဲ့ဒါပြင်ကျွန်တော်သွားမှာဆိုရင်အဲနည်းနည်းလေးသေးသွားပြီကျွန်တော်တင်နေ20-25လောက်ကျွန်တော်ထားကြည့်ရအောင် 25 ဆိုရင်ဒီလောက်ဆိုတော့မစိုးဘူးเนาะကျွန်တော်တို့ဒါလေးကိုကြည့်လို့ပိုကောင်းမယ်လို့ထင်တယ်ပြီးရင်လည်းကျွန်တော်ဟလာသူ့ရဲ့ margin bottom လည်းကျွန်တော်နည်းနည်းဟိုလောက်ရအောင်အဲ့တော့ margin ပြီးလို့ရှိရင် bottom margin bottom ကိုကျွန်တော်တို့ဟလာ20 pixel လောက်ကျွန်တော်တို့နည်းနည်းလေးအောက်ကိုတွန်းလိုက်မယ်အဲ့ဆိုရင်ကျွန်တော်ရဲ့ဟာ margin bottom နည်းနည်းလေးအောက်ကိုတွန်းချလိုက်ပြီဖြစ်တယ်။အဲ့ဒါပြီးရင်ကျွန်တော် save မယ်။ပြီးလို့ရှိရင်ကျွန်တော်ကြည့်ကြည့်အောင်ဟုတ်ပြီ။အဲ့တော့ဒါပြီးရင်တော့နောက်တစ်ခုကလည်း video လည်းဒီမှာကျွန်တော်ဟလာ refresh လုပ်တိုင်းမှာလာလာ play နေတယ်။ကျွန်တော်ရဲ့ background အတန်းနဲ့ရောမှာဆိုလို့ကျွန်တော် HTML ထဲကိုသွားပြီးတော့မှကျွန်တော်ရဲ့ video auto play လေးကိုကျွန်တော်နည်းနည်းလေးပြင်မယ်။ပါလို့လဲဆိုတော့အဲ့ဒါအမြဲတမ်းလာလာဟလာ playback ဖြစ်နေတယ်။အဲ့တော့ auto play ကိုကျွန်တော်ပြင်လိုက်မယ်။ control ကတော့ကျွန်တော်ထားလိုက်မယ်။ပါလို့လဲဆိုတော့ကျွန်တော်လိုရင်လိုသလိုအာပြန်ပြီးတော့မှတုံးလို့ရအောင်တကယ်ချင်းများဒါကတော့တိပြီးဖြစ်တဲ့အတွက်ပြန်ပြင်ခြင်းလည်းပြင်ပါလို့ auto play နဲ့ပြီးလို့ရှိရင် loop ဆိုတာလည်းထည့်လို့ရမှာဖြစ်တယ်။ဟုတ်ပြီ။ဒါဆိုရင်ကျွန်တော် title ပြင်ပြီးသွားပြီ။အဲ့ဒါပြီးရင်ကျွန်တော်နည်းနည်းပြန်ကြည့်အောင် title နည်းနည်းရပြီ။ဟုတ်ပြီ။အဲ့ဒီ logo ကျွန်တော်ပြောဆိုလို့အလဲပုတ်ပြီးတော့မှနည်းနည်းလေးသေးရအောင် address ဆိုလို့ရှိရင်ကျွန်တော်အောက်ကိုကျွန်တော်ရဲ့ CSS file ထဲမှာပဲကျွန်တော်ဟလာ video ပါလို့လဲဆိုဒီမှာ dot မလိုဘူး။ပါလို့ဆိုတကယ်ချင်းပြောတဲ့အချိန်ပဲ HTML ထဲမှာကျွန်တော်တို့ကသူ့ရဲ့ဟလာ building element ဆိုလို့ရှိရင်ဒီမှာဆိုကျွန်တော် video ဆိုတာကကျွန်တော်တိစောက်ထားတာမဟုတ်ဘူးဒါ html ပဲပေးတာဖြစ်တယ်အဲ့ဒါဆိုရင်ကျွန်တော်ဒီဟလာအရှိမကျွန်တော်ရဲ့ asset လေးပေါ့နော် dot မလိုဘဲနဲ့ကျွန်တော်ဒီ video ပဲရိုက်ချမယ်ပြီး calibration ထည့်မယ်အဲ့တော့အဲ့ထဲမှာကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော်ရဲ့ဟလာဒါပါတော့ကျွန်တော်တို့အရင်ဆုံးဟလာကျွန်တော်တို့ဟလာ display ကိုကျွန်တော်တို့အရင်ဆုံးဟိုထားရအောင်လို့ကျွန်တော် display block အနေနဲ့ကျွန်တော်ပြောင်းမယ်ပြီးလို့ရှိရင်အလဲကိုပို့မယ်ဆိုလို့ရှိရင်ကျွန်တော်တို့က margin ကိုကျွန်တော်အနေနဲ့ဟလာ margin ကိုအပေါ်အောက်ကို0ထားမယ်ပြီးလို့ရှိရင် left right ကိုကျွန်တော်ကဒီမှာ auto ထားလိုက်မယ်အဲ့ဒါဆိုလို့ရှိရင်သူဒီအလဲကိုရောက်သွားပြီ safety အောင်ပြီးရင် order ဆိုအလဲရောက်ပြီအဲ့တော့နည်းနည်းလေးသေးလိုက်မယ်ဒါမှကျွန်တော်တို့ဟလာအဲ့တော့သေးဘူးဆိုရင်သူရဲ့ width ကိုကျွန်တော်ပါတတ်မှတ်မလဲဆိုထားပါတော့ကျွန်တော်ထင်တဲ့ width ကိုကျွန်တော်တို့ကဒီမှာဆိုလို့ရှိရင်သူရဲ့ width ကိုကျွန်တော်ရဲ့ container width အဲမှာကျွန်တော်တို့ကဟလာနည်းနည်းလေးဟလာသူ percentage နဲ့ကျွန်တော်ပြောလို့လည်းရတာဖြစ်တယ်ဒါတော့တငငချင်းတွေကဒီမှာဟလာဥမာ500 pixel လို့လည်းကျွန်တော်ပြောလို့ရတာဖြစ်တယ်အဲ့တော့500 pixel လို့တငငချင်းတွေပြောလိုက်မယ်ဆိုရင်ဒီမှာ500 pixel video လေးပေါ်မယ်တကယ်လို့အဲ့လိုမဟုတ်ဘဲနဲ့ကိုကဘလောက်အကြီးသေးမသိဘူးဆိုရင်လည်းကျွန်တော်တို့က percentage လေးနဲ့လည်းကျွန်တော်ပြောလို့ရတာဖြစ်တယ်အဲ့ဒါဘာဖြစ်မလဲဆိုရင်ကျွန်တော်ကထားပါတော့ဟလာ100ဆိုရင်အပြည့်အဲ့တော့ထားပါတော့ကျွန်တော်တို့က 80%เนี่ยကျွန်တော်တို့ကြည့်ကျင်နေဆိုရင် pixel မှာပါတော့ဒီမှာ 80% ဆိုတော့ကျွန်တော်ဒါလေးကို save လိုက်မယ်ဒါဆိုရင်တော့ကြည့်မယ်တော့ 80% video လေးရမှာဖြစ်ပါတယ်လို့အဲ့တော့ပြီးရင်သူ့ရဲ့ကျွန်တော်ထင်တဲ့ margin top ကိုကျွန်တော်တို့နည်းနည်းလေးအပေါ်ကိုကျွန်တော်နည်းနည်းနေရာယူအောင် margin top ကိုဆိုတော့ဒီမှာ margin ပြီးလို့ရှိရင် dash top ကိုကျွန်တော်ဟလာ 20 pixel ကျွန်တော်ထားကြည့်အောင်ဒါပြီး save မယ် 20 pixel ထားပြီးဆိုတော့ဒီလောက်ဆိုရင်တော့ကျွန်တော်ထင်တယ်so as a refresh လုပ်ကြည့်အောင်ဒိဒါဆိုလို့ရှိရင်ကျွန်တော်ရဲ့ဟလာ file လေးရတာဆိုရင်ဒီမှာ save လိုက်မှာဆိုရင် 20 pixel ဟာပြင်ကျွန်တော်ဒီမှာကျွန်တော် video လေးအလဲကိုလည်းနည်းနည်းကြပြီးပို့ပြီးကြည့်ကောင်းမှာဖြစ်ပါတယ်လို့ဟုတ်ပြီဒါပြင်ကျွန်တော်တို့ video လေးကိုတချို့တငငချင်းနဲ့မြင်ရလိမ့်မယ်ဟလာ corner လေးတွေမှာ wind ကျင်နေဆိုလို့ရှိရင်เนาะကျွန်တော်ဒီ video လေး corner wind ဖို့ဆိုရင်ကျွန်တော်တို့ရဲ့ border ပြီးတော့ဒီ border radius ကျွန်တော်တိုက်လိုက်ပြန်နေကျွန်တော် visual studio code ကပေါ်လာတဲ့ border radius ကိုကျွန်တော်ရွေးမယ်ပြီးလို့ရှိရင်ကျွန်တော်ဟလာကိုလိုချင်တဲ့အကောနာအဝိုက်ကိုထားပါတော့20 pixel လောက်ပေးပြီးမှအဝိုက်ကိုကြည့်ကြည့်အောင်
အော်ဒါဆိုရင်တော့ကျွန်တော်ဗီဒီယိုလေးကကော်နာလေးအဝိုက်လေးရတော့မှာဖြစ်ပါတယ်လို့ဟုတ်ပြီဒါဆိုအောက်ကပုံတွေကိုဆက်ထည့်အောင်အဲ့တော့တငယ်ချင်းတွေကကြည့်မယ်ဆိုရင်ကျွန်တော်တို့ဒီဟလာကျွန်တော်ရဲ့ပုံဒီပုံရှိမယ်ပြီးပုံနဲ့သက်ဆိုင်တဲ့အောက်မှာစာသားပြီးစာသားလေး link လုပ်ထားတယ်ပုံကလည်း link လုပ်ထားတယ်ဘာလို့ဆိုကျွန်မ mouse လေးတင်လိုက်လို့ရှိရင် leg လေးပြောင်းသွားတယ်အောက်မှာစကလုံးရှိမယ်ဒါဒီကျွန်တော်ရဲ့ပုံနဲ့ဟာနဲ့ group တစ်ခုပြီးရင်ဒီဘက်မှာ website ဆိုတာ group တစ်ခုအဲ့တော့ဒီနှစ်ခုလုံးပေါင်းတာနောက်ထပ် group တစ်ခုဒါမျိုးလေးကျွန်တော်သတ်မှတ်ပြီး HTML ထဲမှာရေးရမှာဖြစ်ပါတယ်လို့ဒါဆိုရင် HTML ထဲသွားမယ်အဲ့တော့ကျွန်တော် video session ပြီးသွားပြီဒါဆိုဒီထဲမှာကျွန်တော်ကတရားတော့ကျွန်တော် container ဆိုတဲ့အထဲမှာကျွန်တော်ရဟလာ video တစ်ခုလုံးမျိုးကျွန်တော်ထည့်ထားတာဖြစ်တယ်အဲ့ဒါဆိုရင်ကျွန်တော်နောက်ထပ်ဒီ container လေးကိုနည်းနည်းလေးစီအောင်အဲ့တော့ဒီ container ကဒီမှာဆိုကျွန်တော်ဟလာတငယ်ချင်းတို့ upload ခြင်းနဲ့ကိုကဟလာကိုရဲ့ div container ဒီတစ်ခုလုံးတက်ဆိုင်ဆိုဒီလိုမြားလေးထောက်လိုက်တယ်နဲ့သူကအကုန်လုံးရဲ့တန်းတန်းလေးမှာလာကြနေပို့ပြီးတော့မှကောင်းမှဖြစ်ပါတယ်လို့အဲ့ဒီအတွက်ဆိုရင်ကျွန်တော်အခုကျွန်တော်ရဲ့ဒီ container ပါတဲ့ဟာကိုကျွန်တော်ဒီဒီဟာဖြစ်တယ်အဲ့ဒါဆိုရင်ကျွန်တော်ဒါတွေအကုန်လုံးကိုကျွန်တော်ကဟလာအရှိအဝင်ပို့လိုက်မယ်အဲ့တော့အရှိပို့ခြင်းလည်းဆိုရင် control ရဲ့ခုနကဟလာ curly bracket ပဲကျွန်တော်ဟို curly bracket open ဖြစ်မှာပေါ့နော်အဲ့ဒါလေးနဲ့ကျွန်တော်ပို့လို့ရတာဖြစ်တယ်ပို့ပြီးဆိုရင်ကျွန်တော်ဟာတွေအကုန်လုံးရပြီဆိုရင်ကျွန်တော်တို့ကဒီဟလာ container မှာပါတော့တဲ့ဟာဒီအောက်လေးရနေကျွန်တော်နည်းနည်းလေးအဲ့ကျွန်တော်ဒါလေးကိုရွေးပြီးတော့မှအဲ့ control နဲ့ကျွန်တော်တို့ close bracket လေးကျွန်တော်ပြန်တွန်းလိုက်မယ်အဲ့ဒါဆိုရင်ကျွန်တော်လူကျင်တဲ့ဟာရပြီနောက်ထပ်တဆင့်ထပ်တွန်းမယ်ပြောချင်တာဒါလေးတွေကတော့ဟလာမျက်လုံးထဲမှာကြည့်လိုက်တဲ့အခါမှာ all bay group ကဘာနဲ့ဘာနဲ့ဆိုင်နေဆိုတော့တန်းကနေကျွန်တော်တို့တွေးရမှာဖြစ်ပါတယ်လို့ဒါဆို container နဲ့ဒီအထိရောက်တယ်ဒါဆိုဆိုင်မှာမြင်းချောင်းလေးကလည်းသူကတွေးရမှာဖြစ်တယ်အဲ့ဒါမျိုးကျွန်တော် enter တစ်ချက်ခောက်လိုက်မယ်အဲ့တော့ဒီမှာကျွန်တော်ခုနပြောလို့ group တခု image တွေ့ဟဲ့လားကျွန်တော်ပြောလို့မျိုး group လေးတွေ20 30လောက်ရှိမှာဆိုရင်အရင်ဆုံးကျွန်တော် container စယူရအောင်အဲ့ဒါဆိုရင် dot container ဆိုဒီမှာ enter တစ်ချက်အရင်ခေါ်ရအောင်နော်ဒါမှကျွန်တော်တို့ပို့ပြီးကြည့်ကောင်းမယ်အဲ့တော့ဒီမှာကျွန်တော် enter ခေါ်လိုက်ပြီးအောက်ကတကြောင်းမှာ dot container ဆိုမှကျွန်တော်ရေးထားလိုက်မယ်အဲ့တော့ dot container ထဲမှာရေးပြီးပြီဆိုရင်ကျွန်တော် depth ခေါ်မယ်ခေါ်လိုက်ရင်ကျွန်တော် container ရပြီအဲ့ထဲမှာကျွန်တော်ဘာရှိမလဲဆိုလို့ရှိရင်ကျွန်တော်ရဲ့ဟလာ group image တခုပြောချင်တာနှစ်ခုကိုပေါင်းတဲ့တခု group G ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ကအရင်ဆုံးဒီထဲမှာ image group လို့အရင်ပေးလိုက်မယ်အဲ့ဒါဆိုရင် dot ဒါပါတော့ img image dash ဒါပါတော့နော်ဒါလေးတွေနာမည်ကတော့ကိုယ်ကြိုက်တဲ့နာမည်ပေးလို့ရတာဖြစ်တယ် image group 1ကျွန်တော်နှစ်ခုလောက်ပဲအရင်လုတ်ပြသွားမယ်အဲ့တော့ image group 1လို့ကျွန်တော်ပေးပြီးတော့မှတက်ပြန်ခုံလိုက်မယ်ဒါပြီးလို့ရှိရင်အဲ့ image group 1ထဲမှာပထမဆုံး image 1 ပြီး image 2ဆိုမှတော့ another group dot sheet မှာဖြစ်တယ်အဲ့ဒါဆိုရင်ကျွန်တော်ဒီအဲ့တော့ဒီမှာလဲ .img image ဒါလေးတွေကတော့ကိုကတကယ်လို့တစ်ခုခုကိုကျွန်တော်တို့ကဟာလာ style လေးတွေရေးခြင်းနဲ့နောက်ပိုင်း javascript လောက်ခြင်းနဲ့ဆိုရင်ဒါလေးတွေကဟာလာဒီလိုမျိုးလေးတွေခွဲထားရင်ပို့ပြီးတော့မှကျွန်တော်တို့ကဟာလာလွယ်လွယ်ကူကူနဲ့ပြန်ပြီးတော့မှလုပ်လို့ရတာဖြစ်ပါတယ်လို့အဲ့ဒါလေးတွေလည်းအရင်ရေးကြည့်တာဖြစ်တယ်ဟုတ်ပြီဒါဆိုရင်ကျွန်တော် image dash dali group အသေးလေး1ဆိုကျွန်တော်ပေးလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာမှကျွန်တော်စပြီးတော့ကျွန်တော်ပုံပြီးရင်ကျွန်တော်ရဲ့ title ပြီးရင်စလာအောင်အဲ့တော့ပုံအတွက်ဆိုရင်တကယ်ကြီးသိပြီးပြီအဲ့တော့ img လို့ကျွန်တော်ရိုက်လိုက်တာနဲ့ကျွန်တော်ရဲ့ပုံနဲ့သက်ဆိုင်တဲ့ tag ရပြီသူရဲ့ html element source ထဲမှာကျွန်တော်ရဲ့ image တွားယူမယ်အဲ့တော့တကယ်ကြီးနေရဲ့ image ကိုတွားရှာပါအဲ့တော့ကျွန်တော်ကတော့ဒီမှာထားပါတော့ကျွန်တော်ဒီ branding နဲ့စမှာဆိုဒီမှာကျွန်တော် branding ဆိုတာရှိမယ်အဲ့တော့ဒီမှာ website ကိုတော့ကျွန်တော် website ဆိုမှကျွန်တော်ပေးထားလိုက်မယ်ပြီးရင်ဒီအောက်က explainer ဆိုမှကျွန်တော်ပေးထားလိုက်မယ်ပြီးလို့ရှိရင် illustration ကိုကျွန်တော်တို့ဟလာ illustration ဆိုမှကျွန်တော်ဟလာနာမည်လေးပြီးဒါတငယ်ချင်းနဲ့ကိုကြိုက်တဲ့နာမည်ပေးအရေးကြီးဆုံးကတော့ကိုသွားချိန်မဲ့ဟလာဒီ html ချိန်မဲ့အခါကျရင်တော့ဒီနာမည်အရေးကြီးတယ်ပြီးရင်ခုန extension မသိရင်တော့ right click နေပြီး properties တဲကနေကိုရဲ့ file extension လို့ဒီမှာလဲသွားကြည့်လို့ရတာဖြစ်တယ်ပြောကျွန်တော် sorry ဒါဆိုဒါ folder ကြီးဖြစ်နေတယ်အဲ့တော့ branding right click properties အဲ့ဒါဆိုဒီမှာသူ့ file ရဲ့ extension ဒီမှာဆို .jpg ဆိုတာတွေ့ရမှာဖြစ်ပါတယ်လို့အဲ့တော့ရပြီဆိုရင်ကျွန်တော်ရဲ့ဒီ source ထဲမှာကျွန်တော်သွားပြီး page လုပ်လိုက်မယ်ဒါဒီ branding ကိုရင် page လုပ်တယ်ပြီး alternate ဆိုတော့တခါတခါမှာကောင်းတယ်တခါတခါမှာကိုပုံတွေပျောက်သွားတာဖြစ်ဖြစ်ကိုကပြန်ပြီး website ကိုဟဟလာပြန်ပြီးပြင်တဲ့အခါဖြစ်ဒီ alternate ပေါ့နော်အဲ့ဒီထဲမှာတော့ကျွန်တော်ထားပါဒီမှာတော့ brandingပုံဖြစ်ပါတယ်ဆိုကျွန်တော်ဒီလို branding မှာကျွန်တော်ရိုက်ထားလိုက်မယ်ပြီးရင်ကျွန်တော် save လိုက်မယ်နောက်တစ်ခါဒီမှာဆိုကျွန်တော်တော့တစ်ခုကြံသွားတယ်အဲ့တော့ဒီ image ဒီကျွန်တော်တို့ရဲ့ဟလာ tag ထဲမှာ a tag ထဲမှာထည့်ထားရမယ်ဘာလို့လဲဆိုတော့ဒါလေးကိုကျွန်တော်တို့က link လုပ်ချင်တာဖြစ်တယ်ဒါဆိုရင်ကျွန်တော်အဲဒီဒါလေးကိုထားပါတော့ဒီမှာတော့ကျွန်တော်တကယ်ချင်းတီးဖြစ်တဲ့ a လို့နှိပ်ပြီးတော့မှာပဲ tab ခုံလိုက်မယ်အဲ့ဆို a tag ထဲမှာကျွန်တော်ရဲ့ဟာလေးကိုလာထည့်အောင်ဖြစ်တယ်အဲ့တော့အောက်ကဟလာ a tag အပိတ်လေးကိုဟိုအနောက်ဆုံးကျွန်တော်ပြန်ပို့လိုက်မယ်ဒါဆို a tag ထဲမှာ image ရောက်သွားပြီ
ပြီးလို့ရှိရင်ကျွန်တော်ရဲ့ဟလာဒီဟလာဒီ A-tag ကဘယ်ကိုရောက်မှာလဲဒီပုံလေးကိုနှိပ်လိုက်လို့ရှိရင်ဘယ်သွားမှာလဲဆိုတော့တကယ်ရင်သိပြီးပြီဒါလေးအတူတူပဲ branding.html ကိုသွားမှာဖြစ်တယ်အဲ့တော့ဒီတဲ့ဟာလေးကိုကျွန်တော်လာပြီးတော့မှ copy ယူလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ဒီမှာဟလာ href ထဲမှာကျွန်တော် branding.html ကိုကျွန်တော်ဒီမှာ paste လုပ်ပြီးကျွန်တော် save ထားလိုက်မှာဖြစ်တယ်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ဟလာပုံတပုံရသွားပြီအဲ့ပုံရအောင်မှာ title တစ်ခုရှိမယ်အဲ့ title လေးကိုတော့ကျွန်တော် h2 နဲ့ကျွန်တော်ပေးလိုက်မယ်အဲ့တော့နည်းနည်းလေးကွဲသွားအောင်ပေါ့နော်အဲ့တော့ h2 ဖြစ်မယ်ပြီးလို့ရှိရင်ဒီ title ကတော့ကျွန်တော်လွယ်လွယ်ကူကူပဲဖြစ်အောင်ကျွန်တော်ဒီကနေပဲကျွန်တော်လာပြီး branding ဆိုတဲ့ဟာလေးယူလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီထဲမှာ paste လုပ်လိုက်မှာဖြစ်ပါတယ်လို့ဒါဆိုကျွန်တော် h2 ရပြီအဲ့တော့ပြီးနောက်ထပ်ကျွန်တော် title ပြီးရင်စာသားစကားလုံးရှိမယ်အဲ့ဒါကိုတော့ကျွန်တော် html မှာစာသားစကားလုံးတွေကိုရိုက်ချင်တယ်ဆိုရင်ဟလာစာပိုက်လေးတွေပေါ့နော်အဲ့လိုမျိုးစာပိုက်လေးရချင်လို့ p ပြီးလို့ချင်း depth ခုံမယ်ဆိုရင် paragraph ရပြီအဲ့တော့ paragraph ကြားထဲမှာလဲကျွန်တော်ခုနအတိုင်းပဲကျွန်တော်ရဲ့ရှိပြီးသားစာလေးကိုလွယ်ကူအောင်လို့ကျွန်တော်ဟလာဒါ page လုပ်လိုက်မယ်အဲ့တော့ဆိုရင်ဒီမှာကတော့စကားလုံးရှည်ရတဲ့ဒီနေရာမှာတင်ငယ်ချင်းနေထင်မယ်ဟာဒီလောက်အရှိမမြင်ရလို့ကျွန်တော်က enter ခောက်လို့လည်းရတာဖြစ်တယ် enter ခောက်လိုက်လို့သူကဟလာတစ်ခုနဲ့တစ်ခုကြားမှာ enter ဝင်တော့မှာမဟုတ်ဘူးဒါပါတော့ enter မခောက်ခင်မှာကျွန်တော် save လိုက်မယ်saving ကျွန်တော်ရဲ့ browser လေးသွားပြီးတော့မှ refresh လုပ်ကြည့်အောင်ဒါဆိုရင်ဒီမှာကျွန်တော်ရဲ့စကားလုံးဟလာဒီမှာ branding ဆိုပုံလေးကသူသွားချိန်လို့မရတယ်ဘာလို့ဆိုတော့တကယ်ချင်းတော့ကျွန်တော်ဟလာပြန်ပြပေးမယ်ပြီးရင်ဒီမှာစကားလုံးလေးနဲ့အောက်ကစာပိုက်လေးနဲ့လာပေါ်ပြီးဖြစ်တယ်ဒါပေမဲ့အဲ့မှာဆိုရင်ခုနအမားလေးတကယ်ချင်းတွေ့တယ်ဒီမှာဆိုရင်အမားကောင်းလေးဖြစ်တယ်ဒီမှာကျွန်တော်ဟလာကျွန်တော်ရဲ့ branding ဆိုတဲ့ဟလာ source ကိုတော့ကျွန်တော်သွားလုပ်တယ်ကျွန်တော်ဟလာလုပ်ရင်းနဲ့ဒီမှာ extension ကြံသွားတယ်အဲ့တော့ extension ကြံလို့မရဘူးခုနတကယ်ချင်းပြောတဲ့အတိုင်းပဲဒီမှာဆို jpeg ဆိုတဲ့ဟာလေးကျွန်တော်သွားပြီး save ရမှာဖြစ်တယ်အဲ့ဒါမှကျွန်တော်ရဲ့ပုံလေးကဒိန်းဆိုရင်ကျွန်တော်ဒီမှာ save လိုက်တာနဲ့ကျွန်တော်ဟာလေးလာပြီးပုံလေးထွက်လာမှာဖြစ်ပါတယ်လို့ဟုတ်ပြီအဲ့ဆိုရင်အဲ့ဒါပြီးရင်ကျွန်တော်ထင်တယ်အောက်ကဘော်ဒီကလည်းအဖြူအောင်ဖြစ်နေတယ်အပေါ်ဟာလေးကလည်းအရင်အဖြူအောင်ဖြစ်နေတော့ကျွန်တော်ပုံလေးသိမ့်မသိတော့ဘူးအဲ့ဒါဆိုကျွန်တော် CSS ထဲပြန်သွားလိုက်မယ် CSS ထဲမှာကျွန်တော်ရဲ့ဘော်ဒီအရောင်လေးကိုကျွန်တော်နည်းနည်းပြောင်းအောင်အဲ့တော့ဘော်ဒီကိုကျွန်တော်ရဲ့ color ကိုဒီမှာ body color ဆိုပြီးတော့ကျွန်တော်အဖြူထက်ဆောင်ချင်နည်းနည်းလေးကွဲသွားအောင်လို့ပေါ့နော်ကျွန်တော်အတုံးလေးတစ်ခုနှိပ်လိုက်မယ်ပြီးလို့ချင်းဒီမှာ box လေးပေါ်လာရင်ကျွန်တော်နည်းနည်းလေးအဖြူဖြော့တဲ့အထက်ကနေအမီကိုရောင်နည်းနည်းတန်းတဲ့အထက်ကိုယူလိုက်မယ်အဲ့ RGB မလို့ချင်းကျွန်တော် hashtag လေးနဲ့ပဲတမျိုးပို့လိုက်မယ်ပြီးရင် save လိုက်မယ်ဆိုရင်ကျွန်တော် website ထဲသွားကြည့်အောင်ဩဒါဆိုရင်တော့ကျွန်တော်တို့နည်းနည်းလေးဟလာကွဲပြားတဲ့ဟာလေးအရင်တော့မသိတာတူအ body ဆိုဒီမှာစကားလုံးနေပါသူကပြောင်းသွားတယ် sorry ကျွန်တော်တို့ဒီဟာဒီ background ဖြစ်ရမယ် color ထက်စားလို့ရှင်ကျွန်တော်ပြောတာလွဲသွားတယ်အဲ့တော့ background color ဖြစ်ရမှာဖြစ်တယ် background color ပြီးရင်ခုနအတိုင်းပဲ color ရွေးရမယ်ပြီးလို့ရှင်ကျွန်တော်အဖြူအောင်လေးထဲမှာနည်းနည်းလေးလာထားတယ်မိကိုလေးတန်းတဲ့ဟာကို RGB နဲ့ click ချက်နှိပ်ပြီးတော့မှကျွန်တော် hashtag လေးကိုယူလိုက်မယ် save လိုက်မယ်ကျွန်တော် body ထဲပြန်သွားရအောင်အဲ့ဒါပြီးရင်ဟောဒါဆိုရင်ကျွန်တော်ကွဲပြားတဲ့ဟာလေးပြန်ဒီမှာတော့ပုံကတော့ဒါဒီလို cut နေတယ်ကိစ္စမရှိဘူးကျွန်တော်ဒါပြီးရင် CSS ထဲမှာကျွန်တော်သွားပြင်มาဖြစ်ပါတယ်လို့ဟုတ်ပြီအဲ့ဒါရပြီဆိုရင်ဆက်သွားရအောင်အဲ့တော့အဲ့လိုမျိုးလေးပဲကျွန်တော်တခါတခါမှာ website တည်ဆောက်လို့ရှိရင်တော့ဟလာအမားလေးတို့ဒီလိုပဲပြင်ရင်းနဲ့ကျွန်တော်လုပ်သွားမှာဖြစ်ပါတယ်လို့ခုနတငငချင်းတို့ကျွန်တော်ပြောတာဒီစာပိုက်လေးကိုကျွန်တော် enter ခောက်လိုက်မယ်ဆိုရင်တငငချင်းနဲ့စာပိုက်များနောက်တစ်ကြောင်းဆင်းသွားမလားဆိုပြီးတော့မှကျွန်တော်တငငချင်းတို့ပြချင်တယ်အဲ့တော့ save လိုက်မယ်ဆိုရင် browser ထဲပြန်သွားကြည့်ရင်ဒီမှာဟလာတငငချင်းမင်းနဲ့အတိုင်းပဲဒီစာသားလုံးဝအောက်တစ်ကြောင်းမဆင်းဘူးဒါဒီ HTML နဲ့ကျွန်တော်တို့ Photoshop တို့တခြား software တွေကဟလာကွဲပြားချက်တစ်ခုဖြစ်တယ်အဲ့တော့ HTML ထဲမှာတော့ကျွန်တော်တို့ကစာကြောင်းတွေနောက်တစ်ကြောင်းဆင်းတာဆိုရင်ကျွန်တော်တို့ကကုတ်ထဲမှာဆင်းလိုက်လို့သူကဆင်းသွားတာမဟုတ်ပါဘူးဒီမှာဆိုကျွန်တော်ဟလာ3-4 line တော့ကျွန်တော်ဆင်းလိုက်လို့ရတယ်ဒါပေမဲ့ကျွန်တော် website ထဲပြန်သွားမယ်ဆိုရင်သူဒီမဆင်းဘူးဘာလို့လဲဆိုသူဒီနောက်တစ်ကြောင်းဆင်းတာဒီမှာကျွန်တော်ရဲ့ container box ကြီးကဒီမှာတတ်မှတ်ထားလို့သူကနောက်တစ်ကြောင်းဆင်းသွားတာဖြစ်တယ်ဒါကတော့ HTML ရဲ့ဟလာဒီမှာဆိုကျွန်တော် size ကိုနည်းနည်းသေးလိုက်မယ်ဆိုရင်သူဒီဒီမှာကျွန်တော်ရဲ့ဒီ browser size ပေါ်မှာ multi ပြီးမှာပဲသူဒီဟလာကျွန်တော်တို့ဟလာနောက်တစ်ကြောင်းဆင်းတာဖြစ်ပါတယ်လို့ဒါဂျုံတုံးလေးကျွန်တော်ပြောသွားခြင်းနဲ့ဟုတ်ပြီဒါဆိုစာပိုက်လည်းရပြီဒါပေမဲ့ဒီမှာဆိုအကောင်းဆုံးကတော့ကွာဟလာမော်မျိုးပေါ့နော်တကယ်ချင်းတွေကမမအောင်ဆိုရင်ကျွန်တော်တို့တစ်ကြောင်းနဲ့ထားရဆိုရင်အော်ဒါဒီတစ်ကြောင်းနဲ့ဖြစ်တယ်ဆိုတာလည်းဒီလိုပဲထားလိုက်မှာဖြစ်တယ်ဟုတ်ပြီဒါဆိုရင်ကျွန်တော် image group တစ်ခုရပြီအဲဆိုကျွန်တော်ရဲ့ browser နဲ့သွားမယ်ပြီးလို့ချင်းကျွန်တော်နည်းနည်းလေး save ထားမယ် refresh ထားလုပ်ကြည့်အောင်ဒါဆိုရပြီအဲ့တော့ထားပါတော့ဒီမှာကျွန်တော်ပုံလေးကိုလည်းနည်းနည်းလေးသေးလိုက်မယ်ပြီးလို့ချင်းကျွန်တော် padding လေးထည့်ရအောင်နော်ဒါဆိုရင်အကုန်လုံးကိုအတူတူပဲကျွန်တော် style လေးပြန်သွားမယ် style ထဲမှာကျွန်တော်တို့ login ID ကျွန်တော်ရဲ့ class လေးတွေဒီမှာဆိုရင်တင်ငွေချင်းတွေအကောင်းလားဒီမှာကျွန်တော် class လေးတွေကျွန်တော်ပေးခဲ့တဲ့အတွက်ဒါဆိုဒီထဲမှာကျွန်တော် class တစ်ခုချင်းစီကိုကျွန်တော်တို့ကစပြီးရိုက်လို့ရပြီဖြစ်တယ်အဲ့တော့ဒီမှာဆိုရင် image 1အဲ့တော့ဒီ class ထဲမှာကျွန်တော်ရဲ့ဒီမှာဆိုရင် image ကျွန်တော်က
ကျွန်တော်ရဲ့ပိုကောတာဟိုခုနကပြောသလိုပေါ့နော်ဟလာ image group 1ဒါလေးလည်းရိုက်တော်ရတယ်ဒါပေမဲ့ဒီမှာဆိုလွယ်လွယ်ကူကူပဲကျွန်တော်တို့ဟလာ dot image အဲ့လိုတကယ်ချင်းနေရပို့ပြီးနားလည်လာပြီလို့ကျွန်တော်ယုံကြည်တယ် image 1ပြီးလို့ရှိရင်ကျွန်တော်ရှိတာဒီ h2 ဆိုတာရှိတယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ဟလာ image ဆိုတာလည်းရှိတာဖြစ်တယ်အဲ့တော့ဒီမှာဆိုလို့ရှိရင် h2 ပြီးရင်ဒါပေါ်တော့ image အရင်လာရမှာဖြစ်တယ်အဲ့တော့ img ပြီးလို့ရှိရင် h2 အဲ့တော့တခုချင်းစီမခွဲတော့ဘဲနဲ့ comma လေးတွေခံပြီးတော့မှကျွန်တော် css ကိုလည်းကျွန်တော်ရေးလို့ရတာဖြစ်ပါတယ်လို့ဒါလေးလည်းကောင်းတဲ့နမူနာလေးဖြစ်တယ် h2 ပြီးလို့ရှိရင်နောက်ထပ်တခုကကျွန်တော်ရဲ့ဟဲ့လားဒီမှာဆို paragraph ရှိမယ်အဲ့တော့ paragraph ထဲမှာကျွန်တော်တို့ကဒီထဲမှာဒါတွေအကုန်လုံးထဲမှာကျွန်တော်ဘာလုပ်ချင်တာလဲဆိုရင်ကျွန်တော်တို့ဟဲ့လားဟာကျွန်တော် gap လေးနည်းနည်းထားချင်တာဖြစ်တယ်အဲ့ဒါဆိုကျွန်တော် padding ဘာလို့ဆို margin top right တွေကနည်းနည်းရှုပ်နေမယ်အဲ့တော့ padding ကိုလွယ်လွယ်ကူကူပဲကျွန်တော်ထည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာထားပါတော့ကျွန်တော် 20 pixel အရင်ထည့်ကြည့်အောင်နော်ဒါဆိုကျွန်တော်ထည့်တယ်အရင်တော့ရုပ်ဆိုးရမှာတဲ့ဒါပေမဲ့ကြည့်ကြည့်အောင်ပြီးလို့ရှိရင် browser လေးပြန်သွားမယ်ဟော 20 pixel ထည့်လိုက်တာတစ်ခုနဲ့တစ်ခုနည်းနည်းလေးချားသွားပြီးဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ image ရဲ့ top margin ကိုကျွန်တော်ဒီခါကျရင်တော့ကျွန်တော် specific ပြန်ရေးရအောင်ဘာလို့ဆိုရင်ဒီမှာ image ကနည်းနည်းကတ်နေတယ်ဒါဆိုရင်ကျွန်တော်ရဲ့ဒီအောက်ထဲမှာပဲသွားပြီးတော့မှကျွန်တော်ဒီဟဲ့လားအကုန်လုံးပေါင်းပြီးမှရေးလို့လည်းရတယ်ပြီးလို့ရှိရင်တော့ခွဲပြီးဒီမှာတော့ပြန်လောက်ရအောင်မယ်အဲ့တော့ img image dash ဟဲ့လား1ဆိုတဲ့ class ထဲမှာကျွန်တော်ရဲ့ img ဆိုတဲ့ကျွန်တော်ရဲ့ဟဲ့လား element လေးဖြစ်တဲ့အဲ့ဒါကိုကျွန်တော်တို့ဒီ margin top ဆိုပြီးမှကျွန်တော်ဒီမှာ margin top ကိုဒါကတော့ကျွန်တော် 20 pixel မှလို့လွယ်အောင်အဲ့ဒါပြီး save လိုက်ပြီးဆိုတော့တော့ဒီဘက်ဟဲ့လားကျွန်တော် video လေးနဲ့တိတ်မကတ်တော့ဘူးချားချင်တော့ကျွန်တော်တို့ထားပါတော့ကျွန်တော် 40 pixel လောက်ထားကြည့်အောင်အဲ့တော့ 40 pixel ထားမယ်ဆိုတော့ဒါလေးဆိုနည်းနည်းလေးပိုခါသွားဖြစ်တယ်။အဲ့ဒါဆိုရင်ကျွန်တော်တို့က 40 pixel နဲ့ရပြီဆိုလို့ရှိရင်ကျွန်တော်ဒီကျွန်တော် Visual Studio ကို save ထားမယ်။အဲ့တော့ပြီးရင်နောက်တစ်ခုကျွန်တော်လိုတာနောက်ထပ် group တစ်ခုလိုမယ်။အဲ့တော့နောက်ထပ် group တစ်ခုဒီကျွန်တော်ညာဘက်အချမ်းမှာလာမယ်။အဲ့ဒါဆိုရင်ကျွန်တော်ဒီ HTML ထဲမှာပဲသွားမယ်။အဲ့တော့ဒီနေရာမှာကျွန်တော်ရဲ့ group တစ်ခုကိုကျွန်တော်ရဲ့ group 1ရဲ့အောက်မှာဒီမှာကျွန်တော်နောက်ထပ် group 1 image 1ပေးထားပြီးအဲ့တော့ဒီ group 1ရဲ့အောက်ထဲမှာပဲနောက်ထပ် image 2 group ကိုကျွန်တော်ယူရမယ်ဘာလို့လဲဆိုတော့တကယ်ချင်းတွေကျွန်တော်ဟာလားကျွန်တော်တို့ဒီဟာလားတစ်ခုနဲ့တစ်ခုဒီလိုမျိုးဘယ်ညာဖြစ်အောင်ကျွန်တော်ပြချင်လို့ဖြစ်တယ်အဲ့ဒါဆိုရင် group 1ဆိုတဲ့ div အောက်ထဲမှာပဲကျွန်တော်တို့ဟာလားအဲ့ထဲမှာနောက်ထပ်ကျွန်တော်ရဲ့ image group နောက်တစ်ခု2ကိုယူမှာဖြစ်တယ် .image ပြီးရင် -2 ကျွန်တော်ယူလိုက်မယ် tab ခုံမယ်ပြီး enter ခောက်မယ်ပြီးလို့ရှိရင်ကျွန်တော်အဲ့ထဲမှာအတူတူပဲဟဲ့လားဒီလိုလုပ်နေမယ်ဆိုကျွန်တော်တို့က copy paste အောင်လုပ်လိုက်လို့ရတာဖြစ်တယ်အဲ့ဒါဆိုရင် copy paste လုပ်ရင်အတူတူပဲဒါပေမဲ့ကျွန်တော်တကယ်ချင်းတွေလုပ်ပြသွားမယ်အဲ့တော့ a tag လိုတာဖြစ်တယ် href ကကျွန်တော်တည်ပြီးတာဖြစ်တယ် graphic ဆိုတဲ့ကျွန်တော်ရဲ့ link ထဲကိုသွားမှာဖြစ်တယ်ကျွန်တော်ထင်တယ် graphic မဟုတ်တော့ဒီတခါတော့ကျွန်တော်ထင်တယ် website ဖြစ်မယ်အဲဆိုရင်ကျွန်တော်တို့ image ဒါပေမဲ့အစင်တိုင်းသွားရအောင်နော်ဒီထဲမှာကျွန်တော်တို့ html graphic ကိုတွေ့ပြီးဖြစ်တဲ့အတိုင်းပဲ graphic ပဲယူလိုက်မယ်ပြီးလို့ရှိရင်ဒီမှာ graphic ပြီးတော့ html link လုပ်မယ်ဒါဒီသူ့ tag သွားမယ့်နေရာဖြစ်တယ်ပြီးလို့ရှိရင်အဲ့ a tag ကကျွန်တော် image ကိုသွားပြီးတော့ဒီအပေါ်နဲ့အတူတူပဲအဲ့တော့ကျွန်တော် image လေးကိုသွားမှာဖြစ်တယ်အဲဆိုရင်ကျွန်တော်ဒီ a tag ဂျာရီလေးထဲမှာ img ဆိုတော့နေပြီး tab ခုံလိုက်မယ်ကျွန်တော် source ကအဲ့တော့ graphic လို့ပေးတာဖြစ်တဲ့အတွက်ကျွန်တော်ဒီမှာဆိုရင်ကျွန်တော်ထင်တယ် branding ဒီမှာ illustration လေးပဲယူလိုက်ရအောင်เนาะအဲ့ဒါဆို illustration ဆိုတော့ဟဲ့လား file လို့ကျွန်တော်သွားယူရအောင်ပြီးရင် source file ဒီမှာ illustration အဲ့တော့ extension ကိုမမေ့ပါနဲ့ဒီမှာ jpeg တခါလေးတော့ပုံနေပြီ save မယ်အဲ့ပြီးကိုတော့သွားလဲကြည့်လို့ရတာဖြစ်တယ်ဒီမှာဆိုရင်ကျွန်တော်တို့ဒီမှာ node ပုံလေးတစ်ပုံထပ်ပုံနေပြီဖြစ်ပါတယ်အဲ့လိုဟုတ်ပြီအဲ့ဒါပြီးရင်เนาะကျွန်တော်တို့ဒီ save မယ်ပြီးရင်နောက်တစ်ခုကကျွန်တော်ရဲ့ h2 လေးလုံမှာဖြစ်တယ်နောက်လည်းကြောင်းဆင်းမယ် h2 ပြီးလို့ရှိရင်ကျွန်တော်ရဲ့ title ဒါလေးရတော့ကျွန်တော်ထားပါတော့ graphic design ဆိုမှကျွန်တော်ပေးထားလိုက်မယ်နော် graphic design ပြီးလို့ရှိရင် h2 ပြီးရင်ကျွန်တော်ရဲ့ဒီမှာဆို paragraph ရှိမယ် paragraph ထဲမှာတော့ကျွန်တော်နည်းနည်းလေးစကလုံးလေးများတဲ့အတွက်ကျွန်တော်ထင်တယ် graphic design ထဲမှာဒါလေးကိုပဲကျွန်တော်သွားယူလိုက်မယ်အဲတော့ copy ယူလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ visual studio p အဲ့လား piece ရော paragraph အ tag ဂျာထဲမှာ paste လုပ်လိုက်မယ်ခုနပြောလိုပဲတကြောင်ဆင်းလို့ရတယ်မဆင်းလည်းရတာဖြစ်တယ်အဲ့ဒါဆိုရင်ကျွန်တော်ရဲ့ paragraph စုံသွားပြီဒါဆိုရင်ကျွန်တော်ဟာလား browser ထဲမှာသွားဒီပဲ css ထဲမှာတခါလေးရေးလိုက်အောင်လိုရာဒီဟာလေးနဲ့အတူတူပဲကျွန်တော်ဒါလေးကို copy ကူးလိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီ image 2ပြီးလို့ရှိရင်ကျွန်တော်လိုရာဒီ image 2ထဲကပြီးလို့ရှိရင် img h2p အဲ့ဒါတွေအကုန်လုံးဒီအတူတူပဲဖြစ်တယ် save ထားလိုက်မယ်ပြီးရင်လည်းဟာလား image ဟလာဒီဟာ1ရဲ့ဒ
dilumio image one image go general hala margin top load the low bay general lumari the use are any copy pilution general dema control v image two pilution image two yeah img ule general margin top general dama along a nini pinning my paper hello that's when general yeah browser to refresh load jiao. Error. Low BB so in thing engineer demand three time me. Ha, Chenoa website ma so no Benya Pete Pajong Dima Apo Opinia Leso Chenoruga Hala Chenoru menu a tongue display flex nele chino low low yare pilotion at dima so not the knee thing engineer chino piagene at a liar chenoru grip look CSS ma cora pite error I grip little tomo dress so in chino kona HTML T South Tara Dimedia image group a chidema dilumu not a group lady T South Hama da hala grip liu tong lu ya ma phit de aero grip sa tong ma soin chano re grip go chano di di image group 1 so re class go chano twa yu ya ma phit de a soin chano di ya ni le chano hala html de ni chano copy ku bi ro ma css style de ma le la lou lu ya da phit par de lo aero ai the ma soin chano css da lo paste lou lai me aero di ma so a shi ya hala dot le pyaw ni de aero period le chano the lai me pi lo shin khali bridge the ma chano ro ga di ma chano chano ro ga display ပြီးလို့ရှိရင်ကျွန်တော်ဒီ block mode ပဲဒီမှာ display grid လို့ပဲကျွန်တော်ရေးလိုက်မယ်ပြီးရင်နောက်တစ်ခု display grid လို့လုပ်လိုက်တယ်သူဒီကျွန်တော်အတုံးတုံးလေး grid ဖြစ်သွားပြီအဲ့တော့ html css ဟလာဒီထဲအသေးစိတ်ကိုတော့ကျွန်တော်တဖြည်းဖြည်းနဲ့ဟနာအချိန်များရတာဖြစ်တယ်ကျွန်တော်သွားဟလာနောက်ပိုင်းဗီဒီယိုလေးမှာရှင်းပြမယ်အခုလောလောဆယ်ဒီ website လေးကိုပဲကျွန်တော်တည်ဆောက်ရင်းနဲ့ဟလာကျွန်တော်တို့ဟလာကျွန်တော်တို့ introduction လေးကိုကျွန်တော်အရင်လုပ်ရအောင်လို့အဲ့တော့ display grid ရပြီဆိုရင်ဒီမှာဆိုရင်ကျွန်တော်တို့က contentsorry ဒီမှာဆိုရင်အဲ့ဒါပြီးလို့ရှိရင် display grid column အဲ့ဒါပြီးရင်ကျွန်တော်တို့က grid template column ဆိုတော့ကျွန်တော်ရေးရမှာဖြစ်တယ်အဲ့ဒါဆို grid template column ဆိုတငယ်ချင်းနဲ့ရေးပြီးဆိုတာ ਨੇ သူကဒီ grid ထဲမှာ column ဘယ်နှခုရှိမှလဲဆိုကျွန်တော်တတ်မှတ်လို့ရဖြစ်တယ်အဲ့တော့ဒါပြီးရင်ကျွန်တော်ဒီမှာဆိုရင်ဟလာ repeat ဒါလေးတွေကတော့ဟိုဒီနာမည်လေးတွေကတော့လောလောဆယ်ကတော့ဟလာမှတ်မိဖို့လည်းနည်းနည်းခက်မယ်ဟလာကျွန်တော်ဆိုရင်လည်းအဲ့လိုပဲ graphic design လာတဲ့အခါမှာတစ်ခါတစ်ခါမှာတော့ချက်ချင်းတော့မလွယ်ဘူးဒါပေမဲ့ဟလာတငယ်ချင်းတွေက website လေးတွေဒီလိုမျိုးခဏခဏကွာလေ့လာမယ်ရေးမယ်ဟလာတစ်ခုပြီးတစ်ခုလုပ်လာမယ်ဆိုရင်တော့ဒီဟာလေးတွေ grid template ပြီးတော့လဲ visual studio code တစ်ခုကောင်းတာကွာဟလာ grid နဲ့ပတ်သက်တာဆိုကျွန်တော်ဒီမှာ grid လို့ရေးလိုက်တယ်သူကဒီမှာသူရဲ့ list ထဲမှာရှိတာအကုန်လုံးကို visual studio code ကပြပေးအဲဒါဆိုကွာကိုလိုချင်တဲ့ဟာလေးကို select လုပ်ပြီးတော့မှ tab ခုန်လိုက်ရင်လည်းဒါမျိုးလေးလည်းရတာဖြစ်တယ်ပြီးဒီမှာဆို repeat ကိုကျွန်တော်သုံးချင်တယ် repeat လို့ re ပဲရရတယ်ဒီမှာသူရဲ့ဟာလေးပေါ်လာဖြစ်ပါတယ်လို့ဒါမျိုးလေးတော့ဝင်တာဖြစ်တဲ့အဲ့တော့ repeat ပြီးရင်ကျွန်တော်တို့ကအဲ့ဒီမှာဆိုလို့ရှိရင်ကျွန်တော် repeat လုပ်တာကနှစ်ခုဆိုတာဒီ column နှစ်ခုဖြစ်မယ်နှစ်ခုထဲမှာကျွန်တော်တို့ဒီအပိုင်းပိုင်းလေးတွေဘယ်နှပိုင်းလဲဆိုကျွန်တော် 1fr ဒါပြီးကျွန်တော် 1 ပဲကျွန်တော်ရေးထားလိုက်အဲ့ဒါပြီးကျွန်တော် save လုပ်လိုက်တာနဲ့ကျွန်တော် browser လေးတွေသွားကြည့်အောင်အဲ့တော့ဒီမှာဆိုရင်ကျွန်တော်ရဲ့ image ကိုကျွန်တော်ထည့်လိုက်တဲ့အခါမှာကျွန်တော် image နဲ့ text နဲ့ဒါတွေကကျွန်တော်ရဲ့ container ကိုကျော်ပြီးတော့မှသူကဟာဒီလိုမျိုးလေးလာဘောင်ကျော်ရတာဖြစ်တယ်အဲ့တော့ဒီခါကျရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်ဒါဒီ grip ကိုတုံးတဲ့အခါဒီလိုလေးတော့ရှိမယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီ image တွေကိုကျွန်တော်တို့ကဟလာဒီ image ကိုကျွန်တော်တို့ size သေးမယ်ပြီးရင်ပုံကို size သေးပြီးတော့မှစကလုံးလေးတွေလည်းကျွန်တော်တို့စာသာသေးလို့ရအဲ့ဒါကိုကျွန်တော်ဒီမှာ video မှာသုံးထားတဲ့ကျွန်တော်တို့ရဲ့ percentage လေးနဲ့ကျွန်တော်ပြန်ပြီးတော့မှ sizing ကိုပြောင်းလို့ရတာဖြစ်ပါတယ်လို့ဒါဆိုရင်ကျွန်တော်ဒီ error image 2နဲ့ image 1ကိုလုံးမယ်ဆိုရင်ကျွန်တော်ရဲ့width ဟာလာကျွန်တော်တို့ဟာလာ html ထဲမှာတော့ width ရှိမယ် height ရှိမယ်အဲ့တော့ width ကိုကျွန်တော်တို့ဒီဒါပါတော့ကျွန်တော်တင်တယ်ကျွန်တော် container ရဲ့ 100% ကိုပဲယူပါပြောချင်တာဒီ 100% လို့ပြောတိုင်းမှာကျွန်တော်တို့တတ်မှတ်ထားတဲ့ container ရဲ့ 100% အဲ့တော့ save လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီကျွန်တော်ရဲ့ဟောဒီမှာ grid ကိုကျွန်တော်ဒီပုံနှပုံကိုကျွန်တော် grid ဒီဟာလေးကိုကျွန်တော်ဟာလာဒါဒီ grid တစ်ခုလုံးဖြစ်တယ်အဲ့ဒါကိုတဝက်စီဝက်ပြီးတော့မှကျွန်တော်တို့ကဘယ်ဒင်နဲ့အားလုံးပေါင်းပြီးတော့မှကျွန်တော်ရဲ့ဟာလေးကဒီမှာဟာလာကွက်တီလေးတူလာလုတ်ပေးတာဖြစ်ပါတယ်လို့အဲ့တော့အဲ့အတိုင်းပဲကျွန်တော်ဒီပါဆက်လုပ်မလဲကျွန်တော် image 1မှာလဲတွားပြီးတော့မှ image 1ကို enter ခောက်မယ်ပြီးရင်ကျွန်တော်ဒီမှာ wint th width ထဲမှာကျွန်တော်ဒီ 100% ဆိုတာကျွန်တော်လာပြီးရိုက်ထည့်လိုက်မယ်အဲ့ဒါပြီး save လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဒါဆိုရင်ကျွန်တော်ရဲ့ပုံလေးကကျွန်တော်လိုချင်တဲ့အတိုင်းပဲအလယ်မှာပဲတက်တက်ကျမယ်gap လေးတွေကအကုန်လုံးတူတူညီညီနဲ့ဒီမှာကျွန်တော်လိုချင်တဲ့အတိုင်းဟလာ template လေးနဲ့ကျွန်တော်သုံးသွားတာဖြစ်ပါတယ်လို့အဲ့တော့ဒါလေးတွေတော့နီလန်းမြန်းမြန်းတည်ထားရင်ကိုဒီပို့ပြီးတော့မှဟလာ flex သုံးလို့ရတယ် grid သုံးလို့ရတာဖြစ်ပါတယ်လို့ဟုတ်ပြီဒါပြီးရင်ကျွန်တော်ဆက်သွားမယ်ဆိုရင်အခုကျွန်တော်ထင်တယ်ကျွန်တော်အများကြီးတော့မထည့်ပြတော့ဘူးကျွန်တော်ရဲ့ design မှာတော့ကျွန်တော်အများကြီးထည့်ထားတယ်ဒါပေမဲ့ဒီမှာတော့ကျွန်တော်နောက်ထပ်ကျွန်တော်တို့
FAQ လေးကိုပဲကျွန်တော်ထည့်ကြည့်အောင်เนาะဒီမှာဆိုရင်ကျွန်တော်နှစ်ပုံလောက်ထည့်ပြပြီဆိုတငယ်ချင်းเนี่ยကိုကြိုက်တလောက်ဒီအောက်မှာဆိုထည့်သွားလို့ရပြီဖြစ်တယ်ဒါတော့နမူနာအဲ့တော့တရားတို့နောက်ထပ်ကိုပုံလူချင်းနေဆိုရင်လွယ်လွယ်လေးပဲဒီဟာလေးကိုဟာလား HTML ထဲမှာပဲကျွန်တော်တို့ကလွယ်လွယ်ကူကူပဲအခုဒီဟာလားဂရုပ်ဆိုတဲ့ဟာကိုပဲကျွန်တော်အားလုံးကိုကျွန်တော်ဒီမှာကုန်လုံးကိုကျွန်တော် ပြီးတော့မှခေါ်လို့ရအောင်အဲ့တော့နောက်ထပ်တစ်ဆင့်အနေနဲ့ကျွန်တော်ဘာရှိမလဲဆိုလို့ရှိရင်ကျွန်တော်ရဲ့ဟာလား FAQ လေးကိုကျွန်တော်ဟာလားဒါလေးအချိန်လဲနည်းနည်းပေးရမယ်ပြီးရင်လဲ ကျွန်တော်ရဲ့ဘေးကွန်းကဒီဟာလေးဖြစ်တယ်အဲ့တော့ဒီလောက်အထိကျွန်တော်ကော်ပီကူးရအောင်ကော်ပီကူးပြီးတော့မှကျွန်တော်ရဲ့ Visual Studio Code ထဲမှာ H3 ရဲ့ဂျာထဲမှာကျွန်တော် page လုပ်လိုက်မယ်ဒါဒီမေးကွန်းတစ်ခုဖြစ်တယ်
ပြီးလို့ရှိရင်ကျွန်တော်နောက်ထပ် enter ခောက်ပြီးတော့မှကျွန်တော်လိုချင်တာလေးနောက်တစ်ခုကကျွန်တော်ရဲ့ဟလာအဖြေအဲ့တော့အဲ့အဖြေလေးကိုလည်းကျွန်တော် class လေးကျွန်တော်သတ်မှတ်ထားမယ်အဲ့တော့အဲ့ထဲမှာဆိုအဖြေကကျွန်တော်တို့ဒီဟလာ child ပေါ့နော်အဲ့လိုလေးပေးထားမယ်အဲ့တော့ဒီမှာဆိုရင် child child ဆိုမှကျွန်တော် class တစ်ခုလေးခေါ်တယ်ပြီးလို့ရှိရင်အဲ့ child ကိုမှကျွန်တော်ရဲ့ div အောက်ထဲမှာကျွန်တော်ပါရေးမလဲဆိုရင်ကျွန်တော်လိုချင်တဲ့ဟလာအဖြေလေးကိုကျွန်တော် paragraph ပဲထားရအောင်အဲ့ဒါပြင်ကျွန်တော်အဖြေလေးကဒီမှာထားပါတော့နော်ကျွန်တော်ဟလာကျွန်တော်ဒီအထိကျွန်တော်ယူလိုက်မယ်ဒါလေးတော့မြန်မြန်ယူလို့ရမယ်အဲ့တော့ဒီအထိဒီလောက်အထိပဲကျွန်တော်ခဏယူအောင် copy ယူပြီးတော့မှ paragraph တော့ထည့်လိုက်မယ်ပြီးရင် save မယ်ပြီးရင်ကျွန်တော်ရဲ့ website တော့သွားမယ်ဆိုလို့ရှိရင်ဟလာကျွန်တော် refresh လုပ်မယ်တကယ်ချင်းနေရဒီမှာကျွန်တော်ဟာလေးက FAQ ဆိုတာရှိပြီးပြီးရင်မေးခွန်းရှိတယ်ပြီးရင်ဒီမှာ challenge ရှိတယ်အဲ့တော့ FAQ မှာလည်းကျွန်တော်နှစ်ခုလောက်တကယ်ချင်းတော့ထည့်ထားမယ်နှစ်ခုသုံးခုလောက်ထည့်ပြီးတော့မှကျွန်တော်ဒါနမူနာရအောင်ဖြစ်တယ်အဲ့ဒါဆိုရင်အတူတူပဲကျွန်တော်ဟလာဒီဟာလေးကိုပဲ niche နဲ့ယူပြီးတော့မှဒီ FAQ လေးကိုကျွန်တော်ရဲ့ဒီ container ဆိုတဲ့ FAQ ဒီအပေါ်မှာအကြီးကြီးဖြစ်မယ်အဲ့တော့အဲ့ဒီ bearing အောက်မှာကျွန်တော်နောက်ထပ်ဟလာဒီလိုမျိုးအတူတူပဲဖြစ်တဲ့နောက်ထပ် FAQ မေးခွန်းလေးကိုကျွန်တော်ကူးကျင်တဲ့အတွက်ဒီအပေါ် DMV အကုန်လုံးကိုတကယ်ချင်းမြေတိုင်းမှာဒါလေးအကုန်လုံး select မှတ်တယ် copy ကူးတယ်ပြီးလို့ချင်းကျွန်တော်အောက်ထဲမှာကျွန်တော် page လုပ်လိုက်တာဖြစ်ပါတယ်လို့ဒါဆိုရင်အတူတူဖြစ်တဲ့နောက်ထပ်တစ်ခုကိုကျွန်တော်ရဲ့ဟာလား page ထဲမှာကျွန်တော် loading လုပ်လိုက်ပြီးတကယ်ချင်းမြေနဲ့တိုင်းမှာဒီမှာကျွန်တော်ရဲ့ title ရှိမှာမေးခွန်းပြီးတော့မေးခွန်းမတူချင်တော့အားလုံးသိတယ်အဲ့တော့ကျွန်တော်ရဲ့မေးခွန်းမတူတဲ့နောက်ထပ် how long ဆိုတဲ့ဟာလေးကျွန်တော်တွားယူရအောင် copy ကူးပြီးတော့မှကျွန်တော်ရဲ့ html ထဲမှာဒါမေးခွန်းနံပါတ်1ဟဲ့လားဒါလေးကတော့ကျွန်တော်တို့က FAQ 1ထဲမှာကျွန်တော်ဒီထဲမှာ paste လုပ်လိုက်မယ်အဲ့တော့ဒါဒီနောက်ထပ်ကျွန်တော် child နောက်တစ်ခုဖြစ်တယ်ပြီးလို့ရှိရင် paragraph လေးအဖြေလေးကလည်းမတူဘူးအဲ့ဒါဆိုရင်ကျွန်တော်အဖြေမတူတာကို click ချနေပြီးတော့မှကျွန်တော်ဒီမှာအဖြေလေးကိုတော့ကျွန်တော်ဒီအထိဟဲ့လားဒီအထိကိုကျွန်တော်ယူထားလိုက်မယ် copy ကူးမယ်ပြီးလို့ရှိရင်အဲ့တော့ကျွန်တော်အဖြေမတူတဲ့ဟာလေးနှစ်ခုအဲ့ဒီမှာဆိုရင်အဆုံးထိကျွန်တော်တို့ဟဲ့လားဖြတ်ချမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့အထီးကိုစုံဒီကို delete လုပ်လိုက်မယ်ပြီးရင် page လုပ်မယ်ဒါပြီးရင်ကျွန်တော်အဖြေမတူတဲ့ဟာကိုကျွန်တော်ရသွားပြီဖြစ်ပါတယ်လို့ဒါပြီးရင်ကျွန်တော် refresh လုပ်မယ်ဆိုရင်အော်ဒါဆိုရင်ကျွန်တော်ရဲ့ FAQ one is between ဒါရှိမယ်ပြီးရင် how long အဲ့တော့မေးခွန်းနှစ်ခုအဖြေနှစ်ခုအဲ့တော့ဒီဟာကို click နှိပ်တဲ့အခါမှာမပေါ်အောင်ဆိုလို့ရှိရင်အခုကျွန်တော်အချိန်နည်းနည်းဟလာကြာသွားပြီအဲ့တော့ဘာဖြစ်ဒီဟာကို click နှိပ်တဲ့အခါမှာမပေါ်ဟလာဖုံးမယ်ပြောချင်တာမေးခွန်းကို click နှိပ်မှဒီမှာဆိုရင်ဒီမေးခွန်းကို click နှိပ်ရင်ကျွန်တော်တို့ရဲ့မေးခွန်းနဲ့အဖြေနဲ့ပေါ်မယ်အောက်ကမေးခွန်းကို click နှိပ်ရင်အောက်ကမေးခွန်းနဲ့အဖြေနဲ့ပေါ်မယ်အဲ့လိုမျိုးလေးဖြစ်အောင် JavaScript ရေးရတာဖြစ်တယ်အဲ့တော့အဲ့ဒါကိုတော့ကျွန်တော်နောက်လာမယ့်အပချက်မှာပဲရေးမယ်အဲ့တော့ဘာဖြစ်ဒီမှာဟာလာမိနစ်30 40လောက်ရှိပြီဆိုတော့ဒီမှာပဲဟာဒီလောက်နဲ့ပဲကျွန်တော်ရက်လိုက်မယ်ပြီးမှဟာလာရှေ့တစ်ပတ်ကြာရင်တော့ကျွန်တော်တို့လိုတဲ့ JavaScript ကိုကျွန်တော်တို့ဟာလာဆက်ပြီးဟလာတင်ပေးသွားမှာဖြစ်ပါတယ်အဲ့လိုဟုတ်ပြီအဲ့တော့ကြီးစုသူအားလုံးကိုကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်ရဲ့ဟလာ YouTube Channel Creative Learner YouTube Channel မှာ Subscribe လုပ်ထားပါပြီးလို့ရှိရင် Creative Learner Facebook Page လေးမှာလည်းဟလာ Like ပါ Share ပါသင်ငယ်ချင်းတွေနဲ့ဝေမျှပေးပါလို့ဒီ Video ကြီးစုသူအားလုံးကိုကျေးဇူးတင်ပါတယ်လာမယ့်ဟလာ Tutorial ကနေသင်ငယ်ချင်းတွေကိုတွေ့ဖို့မျှော်လင့်ပါတယ်ကျေးဇူးတင်ပါတယ်